မင်္ဂလာပါခင်ဗျာကော်ဖီခါခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့မြန်မာလူမျိုးတွေရဲ့ဂုဏ်ယူရာတမိုင်းအမွေအနှစ်တွေစုဝေးရာပကံမီအကြောင်းကိုတစ်စိတ်တစ်စောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ပကံရဲ့တမိုင်းကိုပြောရမယ်ဆိုရင်အနော်ရထားမင်းကြီးခေတ်ကအလွန်အရေးကြီးတဲ့ခေတ်တစ်ခေတ်ပါဒါပေမဲ့အဲ့ဒီခေတ်ကိုနားလည်ဖို့ပကံကိုရန်ကဘယ်လိုနေရလဲဘာကြောင့်ဒီလောက်ကြီးဝါနိုင်ခဲ့လဲဆိုတာကိုလည်းခမန်းကြည့်လို့ရအောင်မျက်စိထဲမြင်အောင်သိထားရပါတယ်ပကံဆိုတာအေယာဝတီမြေကမ်းမြေမှာတည်ရှိတဲ့မြို့တော်ဟောင်းတစ်မြို့ပါမြေကမ်းမြေဆိုတော့ရေချောင်းတည်ယူပို့ဆောင်ရေးအလွယ်တကူရှိတယ်တနည်းအားဖြင့်ကုန်စည်လဲလှယ်ရေးလူသွားလူလာတွေအမြဲလှုပ်ရှားနေတဲ့လမ်းစုံမျိုးလိုပဲဖြစ်ပါတယ်ပြီးတော့ပကံဒေတာက6သွေးတဲ့မြေပြန်ဒေတာဖြစ်တဲ့အတွက်ရေကိုစနစ်တကျစူးစားမထိန်သိမ့်ရင်စိုက်ပျိုးရေးမခိုင်ပါဘူးအဲ့ဒီလိုပဲအနော်ရထားမင်းကြီးလက်ထက်မှာကန်တွေတာတမန်တွေရေမြောင်းတွေကိုတိဆောက်ပြီးစိုက်ပျိုးရေးကိုအားတိုးစေခဲ့တာကပကံမျိုးကြီးကြီးမားလာဖို့အထူးအုပ်မြစ်တစ်ခုဖြစ်လာပါတယ်ပကံကိုပြောမယ်ဆိုရင်လူတွေအရင်ဆုံးသတိရတာကတော့ဇီဒီပထိုးအုံကြီးတွေပါပကံလွင်မြင်တခြားဇီဒီပထိုးတွေဟာအရေးအတွက်များလုံးလို့မျက်စိရှုပ်သွားတဲ့အထိရှိနေပါတယ်တနေ့သွားတနေ့ပြန်လာရင်တော့မတူတဲ့ပထိုးတစ်လုံးကိုအမြဲတွေ့ရတယ်လို့မျိုးပဲအဲ့ဒီပထိုးတွေဟာမင်းတွေမင်းသားမင်းသမီးတွေကစောက်တာလည်းရှိတယ်လို့အရာရှိတွေအချမ်းသာဆုံးကုန်သည်တွေလူလူတန်းမှုနဲ့တိစောက်ထားတာတွေလည်းရှိပါတယ်။ဒီနည်းအားဖြင့်ပကံဟာမင်းတရားရဲ့မြို့တော်တင်မကပဲလူလူလက်ရနဲ့လည်းဖန်တီးထားတဲ့မြို့တော်ဟောင်းတစ်မျိုးပါ။ပကံပထိုးတွေထဲမှာထင်ရှားတဲ့ပုံစံတစ်မျိုးကိုမျက်စိရှင်းမြင်လို့ရပါတယ်။တစ်မျိုးကဇေဒီပုံစံဖြစ်ပြီးတစ်မျိုးကတော့ဂူပထိုးပုံစံပါ။ဂူပထိုးတွေမှာအတွင်းထဲကိုဝင်လို့ရပြီးနေရန်ပေါ်မှာဘုဒ္ဓဇတ်တရားဟောပုံသာသနာပုံကြီးတွေကိုပကြီးနဲ့ဆွဲထားတာတွေ့ရတတ်ပါတယ်။အပြင်ကနေတော့အုတ်တိုင်ကြီးတွေအမြင်မြင့်တန်းအဆင့်တွေကပိုပြီးအာရုံစိုက်စေတယ်။အတွင်းထဲဝင်လိုက်တာနေတော့အေးစီအလင်းအမောင်လိုင်းလိုမျက်လုံးကိုနူးညံ့စေတဲ့ခံစားချက်မျိုးရပါတယ်။အဲ့ဒါကပဲပကံပီတုခရဲ့ဆွဲဆောင်မှုပါ။အနော်ရထားမင်းကြီးကခမန်းအဖြစ်ခရစ်နှစ်1044ခုနှစ်ဝန်းကျင်မှာနန်းတက်ပါတယ်။အဲ့ဒီအချိန်မှာမြန်မာပြည်အလဲပိုင်းမှာအုပ်စုအသီးသီးမြို့ပါအစိုးရအသီးသီးလွတ်လပ်စွာလှုပ်ရှားနေကြပြီးတနိုင်ငံလုံးထိစီးလုံးညီညွတ်မှုကမခိုင်ပါသေးပါဘူး။ဒါပေမဲ့မင်းကြီးကတော့တနိုင်ငံတော်ဆိုတဲ့အမြန်ကိုစနစ်တကျနဲ့တိဆောက်ခြင်းခဲ့တဲ့မင်းတစ်ပါးလို့ပြောလို့ရပါတယ်။သူ့ရဲ့လှုပ်ဆောင်မှုတွေထဲမှာလူတွေအများဆုံးမမိကြတာကဖျားတရားနဲ့ဆက်နွယ်တဲ့ပြောင်းလဲပါ။ပကံမှာရှင်အရဟံဆိုတဲ့တန်ဃာတော်ကြီးကတရားဟောပို့ချလာနောက်အနော်ရထားမင်းကြီးဟာထေရဝါဒဗုဒ္ဓဘာသာကိုအလွန်အလေးထားလာပါတယ်။မင်းကြီးအတွက်တော့ဘာသာရေးဆိုတာယုံကြည်မှုတစ်ခုမကပဲနိုင်ငံတော်ကိုစီးလုံးညီညွတ်စေဖို့လူလူစီကံကိုတိစောက်ဖို့အသုံးချနိုင်တဲ့အခြေခံအင်အားတစ်ခုလိုမြင်ခဲ့တယ်ဆိုရင်လည်းမမှားပါဘူး။အဲ့ဒီအမြင်နဲ့ပဲပကံမှာသာသနာပြန့်ပွားရေးကိုအားပေးပြီးဖျားပထူးစေဒီကျောင်းတွေဆောက်လို့ရမှာအလွန်တိုးတက်လာအောင်စတင်လုပ်ခဲ့ပါတယ်။တချို့ကတော့ပကံဟာအုံမြို့လိုတော့ခေါ်ချင်ကြမယ်။အုံနဲ့တီးပြီးအုံနဲ့အလှဆင်ထားတဲ့အဆောက်အဦတွေကတကယ်ကိုမြို့တစ်မြို့လုံးကိုပုံဖော်ပေးထားတယ်လို့ပါ။အုတ်တွေကိုတိတိကျကျစီလန်းတဲ့ပုံစံအမြင့်အနှိမ်အစင်းစင်းတိဆောက်တဲ့ပုံစံတွေကပကံခေတ်ဘိတုခပညာတိုးတက်မှုကိုပြသနေပါတယ်။တထုံနဲ့ဆက်ဆက်တဲ့ဖိရကလည်းအနော်ရထားမင်းကြီးခေတ်နဲ့ပကံကိုချိတ်ဆက်ပေးတဲ့အကြောင်းအရာကြီးတစ်ခုပါ။သမိုင်းဆိုင်ရာရိုးရိုးပြောစကားတွေထဲမှာမင်းကြီးကတထုံကိုစစ်စင်ပြီးထေရဝါဒစာပေတွေတန်ခါပညာရှင်တွေကိုပကံတို့ယူဆောင်လာခဲ့တယ်လို့ဆိုကြပါတယ်။ဒီလိုယူဆောင်လာတဲ့စာပေတင်ကြားမှုနဲ့သာသနာအင်အားတွေကပကံကိုဘာသာရေးနဲ့ပညာရေးအချအရာတစ်ခုလိုပိုပြီးတောက်ပလာစေခဲ့တယ်လို့ပြောလို့ရပါတယ်။အနော်ရထားမင်းကြီးကိုဖျားတယ်တဲ့မင်းကြီးလိုပဲမြင်သင့်ပါဘူး။သူခေတ်ရဲ့အဓိကအောင်မြင်မှုတစ်ခုကအုပ်ချုပ်ရေးနဲ့စီးပွားရေးအခြေခံကိုတည်ဆောက်နိုင်ခဲ့တာပါ။ပကံဟာမြစ်ကြောင်းနဲ့ချိတ်ဆက်ထားလို့ကုန်စည်လှုပ်ရှားနိုင်တယ်လို့တစ်ဖက်ပါတော့ရေကန်ရေမြောင်းနဲ့စိုက်ပျိုးရေးကိုတင်နေစေတယ်။ဒီနှစ်ဖက်လုံးကစီးပွားရေးအားတက်လာပြီးနိုင်ငံရေးအားကိုလည်းအထောက်အကူဖြစ်လာစေတာပါ။ပကံကိုသွားရင်လူတွေပြောကြတဲ့စကားတစ်ခုရှိတယ်။နေဝင်းချိန်ပကံပါ။အဲ့ဒီအချိန်မှာဇီဒီပထိုးတွေကအဝါဝါနဲ့တောက်ပနေပြီးမြစ်ဖင်ကလေညင်းတစ်ချက်နဲ့တိတ်ဆိတ်ပွင့်လင်းနေတယ်လို့ခံစားရတတ်ပါတယ်။အဲ့ဒါကပဲပကံတမိုင်းကိုတနေရာထပ်ပို့ပြီးတမိုင်းတစ်ခုကိုလက်နဲ့တွေးကြုံနေတယ်လို့ခံစားစေတဲ့အကြောင်းရင်းပါ။အဆုံးသတ်ပြောချင်တာကအနော်ရထားမင်းကြီးခေတ်ကပကံဟာမင်းတယောက်ရဲ့အာဏာတိုးချဲ့မှုနဲ့တင်မပြီးဆုံးပဲမြို့တော်တစ်မြို့ရဲ့အသက်ဝင်ယဉ်ကျေးမှုစီးပွားရေးဘာသာရေးအပြောင်းလဲတွေအားလုံးစုပေါင်းထွန်းကားလာခဲ့တဲ့ခေတ်တစ်ခေတ်ပါပကံရဲ့ဇေဒီပထိုးတွေကတော့အဲ့ဒီခေတ်ရဲ့အကြောင်းအရာတွေကိုဒီနေ့အထိတိတ်ဆိတ်ပြောပြနေစေပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုကိုနားထောင်ပြီးပကံအကြောင်းပို့ပြီးသိရှိလာရတယ်ဆိုရင် like လုပ်ပေးပါအခုလိုတမိုင်းခီးစဉ်တွေကိုဆက်လက်နားထောင်ခြင်းလေဆိုရင်တော့ subscribe လုပ်ထားဖို့မမေ့ပါနဲ့အောင်နော်နောက်တစ်ခါတမိုင်းခီးစဉ်အသစ်နဲ့ပြန်တွေ့ကြပါမယ်